မင်္ဂလာပါပြီးခဲ့တဲ့ AB လ19ရက်နေ့ကမြန်မာနိုင်ငံချင်းအောင်တီတီမှာအကျဉ်းချခံနေရတဲ့နိုင်ငံခြားသားတွေကိုနိုင်ငံတော်သမ္မတရုံးရဲ့အမိန့်နဲ့လူငယ်ချမ်းသာခွင့်ပေးလိုက်တဲ့သူတွေအထက်မှာတိုင်းတုံချင်းထောင်ကထိုင်းနိုင်ငံသား26ဦးနဲ့လာအိုနိုင်ငံသား2ပါဝင်ခဲ့တယ်လို့သိရှိရပါတယ်သူတို့ကိုလုံထုံးလုံနီအရာလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနတို့ပူးပေါင်းပြီး AB လ30ရက်နေ့မနေ့ပိုင်းမှာတိုင်းတုံချင်းထောင်တို့တွားရောက်ခေါ်ဆောင်ကတာချီလေးမျိုးအမှတ်နှစ်ချစ်ကြည်သရမတစဉ်တစ်ဖက်နိုင်ငံမဲဆိုင်မျိုးရှိထိုင်းတာဝန်ရှိသူတွေထံကိုနေ့လယ်2:45မိနစ်ကလွှတ်ပြောင်းပေးအပ်ခဲ့ကြပါတယ်လူငယ်ချမ်းသာခွင့်နဲ့လွမြောက်လာသူ26ဦးစလုံးဟာမူရည်စေဘွားမှုလက်နက်မှုများဖြင့်အကျဉ်းချခံခဲ့ရတာဖြစ်ပြီးအဲ့ဒီ26ဦးထဲမှာမူရည်စေဘွားမှုနဲ့ထိုင်းနိုင်ငံကအလိုရှိနေသူတရားခံ5ဦးလည်းပါဝင်နေတယ်လို့သိရှိရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်ကုစီတူမောင်ပါ